ဖရားအဲ့တတိနဲ့နေကြဘွာအချိန်မှန်းကိုထောင်နဲ့ချီပြီးတော့သုံးပါသွားတယ်ဒီပြင်တရားတဲ့ငါသုံးကဘွာတော့နည်းနည်းပဲရှိတယ်အဲ့တတိနဲ့နေဘွာနောက်ဆုံးပြိဋိဘံဆံကလေးဆဲဆဲမှာလဲတတိနဲ့နေကြလို့သုံးပါပြီးအဆုံးသတ်သွားတာတတိနဲ့နေတာအလုံးသက်ကသုံးပါဖြစ်ပြီးသားဒီလားလည်းပြည်စုံပြီးတမာရီလည်းဟိုဓမ္မစကြာမှာနော်အလုံးရင်းနေတယ်ဓမ္မစကြာဓမ္မရီတပူဆင်းရင်းနေတယ်အဲ့ဒီဓမ္မစကြာမှာအစွန်းနှစ်ပါးအကံဘုံအာယုန်တွေကိုတတ်မှတ်တဲ့အစွန်းနော်အဲ့ဒါလောဘဆုံးပဲတတိထားနေအဲ့ဒီလောဘဖြစ်ခွင့်မရနေတိုင်းတတိထားကြားတိုင်းတတိထားစားတိုင်းဝါတိုင်းဝါတိုင်းဝါတဲ့တည်းမှာတတိကတာချွင်ချွမ်းသည့်နိုင်ငံမှန်းသည့်မျိုးမျိုးကောင်းရင်ကောင်းမှန်းသည့်လိုက်သိယုံမဲ့တာသိယုံမဲ့တာဒါသိတဲ့ဆိုင်ဘုရားပဲရှိတယ်ရှေ့မဆက်နဲ့ယုံနာမမြင်နှစ်တရားပင်တက်ရှင်မမြတ်ပင်ယုံနာမြင်ကတရက်တာရှင်နာမြတ်လာပင်ဖြစ်ပြမမြင်နှစ်တရားပင်တက်ရှင်မမြတ်ပင်ဖြစ်ပြမြင်ကတရက်တာရှင်နာမြတ်လာပင်အဲ့ဒါအခုကြားနေတာပဲတည်ပြီးပြတ်သွားတာပဲကြားတာတည်ပြီးပြတ်သွားတိတ်သားနေတည်တယ်တည်တားနေခလေးလူကြီးတည်စိတ်အေးအေးထားနေရင်အပူတွေငြိမ့်နေတယ်မြတ်စွာဘုရားအပူကတည်းငြိမ့်နေအဟံကုန်တော့အဲ့တတိလေးတားနေအဲ့ဒါငြိမ့်နေတာပဲမေတ္တာထားရဲဆိုတာလေခုနကို့မှာငြိမ့်နေတဲ့အတောဒမေတ္တာဆိုအတောဒနာနှလုံးစိတ်ဝမ်းအေးချမ်းတယ်လို့အာလုံးသတ်တော်ရယ်အေးချမ်းပါစေအဲ့လိုလုပ်ရမှာနော်အဲ့လိုပဲတတိထားနေအဲ့အေးချမ်းမှုရနေတယ်ဘုရားကိုဟိုဒီကိုနဲ့နှိုင်းချပြီးတော့ယုံကြည်လို့ရသွားတယ်ဟောငါ့မှာဒီလောက်ငြင်းချမ်းနေမြတ်စွာဘုရားအတိုင်းမသိငြင်းချမ်းပါမယ်လို့အဲ့လိုကြည်နေပါတယ်ဘုရားဒီတရားကိုခက်ခက်ခဲခဲကြီးမဟုတ်ဘူးလူတွေမသိတာဘုရားမပြောလူတွေသိအောင်လဲသူများမပြောနိုင်တာကိုဘုရားပြောခဲ့တာဆိုင်တော်ရင်နေပါရောက်ဖို့ပြောခဲ့တာဘုရားပဲရှိတယ်နော်အဲ့ဒါလည်းနေပါရောက်ဖို့တယ်မကောင်အပယ်လည်းငရဲလည်းရောက်တယ်အဲစားတတ်ရင်စားတတ်ရင်နေပါမစားတတ်ရင်အပယ်ငရဲပဲလောဘနဲ့စားရင်ပိတ်တာကြီးပဲဒေါသနဲ့စားရင်ပိတ်တာသာစားတော့ဒေါသနဲ့စားရင်ငရဲသာစား